มิงลาวาเช่ทีนี้ที่ส่งเมียนเงินซีซันด้วยเสียอุปโภคดารูเพื่อการทำวิโรลูเรตีสาบิฮอบเจ้าเวรีมาบ้าจังเซเว่นซาลาเลยสุดเลยจังเลยว่าเมียนเดซาบิโตมาพิบาร์เช่มิงลาวาเช่มิงลาวาตมีโอเคเสียโอ้คุณบอกเนาะที่สาบิฮอบเจ้าเวรีมาบอกเนาะเสียยังอาเดซายเนาะแต่ลูเรียคุณจะมาปูวิโรเซเว่นซาลาเลยบอกเนาะสาบิฮอบเจ้าเวรีเลยแต่เลยเซย์ลาเลยสุดโอ้ยบอกเนาะเสียบ้าจังลูเรลูเซเว่นซาลาเลยเสียนี่จะเทียนเลยเช่ เสียมีพี่ว่าเนาะที่ลูดูว่าสาบิโกชิดเสกะนั่นเป็นที่ทำมือผู้ที่มีโอเคนั่นนี่เปล่านั่นสักชาวเนี่ยนั่นจะอิมพอร์ตนั่นรู้พี่ดิขันลาเลยลูดูว่าตัวกูจะตัวขันจะจะดีกูพี่เอาไปไหมพี่เอาไปเลยดูดีกูตัวมีอะไรเล่นจ้าละโอเคคนว่าพี่เอาไปไหมอ่ะคือพี่เอาไปยังไงด้วยไอ้ลูกพี่เอาไปไหมตัวมีอะไรเนาะสายเสียเลยอ่ะนั่นสาบิบงจันเนี่ยพี่เอาจ้าเลย ชาตาบุญนั้นพี่เอาเลยขับยานี่พี่เอาจ้าเลยสายเสียรีพี่มันนะครับพี่ตุลขันซาเจ็ดอยู่พี่ติงยาละวะเสียอะไรเป็นยังไงทำไมเสียหูแต่ลูรีมีอาการรบกวนเนาะแต่ลูรีตัวมีอาการแต่เซเว่นซาเลยตบหัวใจตบหัวใจจ้าเลยเนาะแต่ช่วยอะไรหูมาพี่เอาอะไรเสียหูมาสายเสียเลยสายพี่เอามาไหนไงยี่เจ้าเนี่ยพี่เอาเลยบอกแต่ช่วยอะไรสูเสียเลยสายเสียเลยเสียเลยเราพี่เอาแต่เช่นนี้เวลาสูนี่บอกว่าพี่เอาเลยบอกชี้แจงเนาะเสียไอ้เราไอ้เราวิพันธ
င်ဆုံးဆိုဖွင့်ထားဖို့လိုမယ်ထင်တယ်ဟုတ်ကဲ့ဆရာအမြင်ကတော့စာရေးဆရာဆိုတာသူစာရေးဆရာဖြစ်နေစဉ်ခေတ်ကာလအတွင်းမှာဖြစ်ပျက်နေသမျှကိုမှတ်တမ်းတင်သူဟာအနုပညာသမားပဲတမီးဟုတ်ကဲ့နော်ဥမာဆလီဥပုံညာလဲသူခေတ်သူအခါနော်ရတနာမင်းနေရတနာဘုံမင်းနေပြီးရိုရွင့်နေမှုသူမှတ်တမ်းတင်တာပဲဟုတ်ကဲ့နော်အချုပ်တန်းဆရာဖေးလဲအတူတူပဲအတိုင်းပြည်အေဂျင့်နဲ့အချိန်မှာအေဂျင့်နဲ့လှပလဲစာပေးထွက်တယ်အတိုင်းပြည်စူပူနေတဲ့အချိန်မှာအတိုင်းပြည်မငင်းကြတဲ့အချိန်မှာဘယင်းတွေမတရားလုပ်တဲ့အချိန်မှာအဲ့ဒီခေတ်စာပေးတွေကဘယင်းတွေပုံစံတမျိုးနဲ့ဘယင်းတွေတိအောင်ရေးကြပြုကြတာပဲထားတော့တို့လွတ်လပ်ရေးကြွယ်မှုတမိုင်းကာလတစ်လျှောက်ကိုကြည့်လိုက်စာရေးဆရာတွေကပြည်ရှာနေချင်းအစိုးရလက်အောက်ကနေပြီးတော့တို့လူမျိုးတွေရုံထနိုင်အောင်လို့တော်အပ်ပြီးတဲ့စာတွေရေးတာပဲတမီးရဲ့ဟုတ်ကဲ့တမီးတို့ဆယ်လမ်းတော့တင်သေးသွားတော့ခင်ဗျာတင်မှုတယ်ဟုတ်အဲ့ဒါဘယ်သူရေးတာလဲဆရာဇော်ကြီးဟုတ်ဟုတ်ဟုတ်တယ်နော်ဆရာဇော်ကြီးနာမည်မောင်သိန်းဟာဟုတ်တင်သေးသွားတော့ခင်ဗျာရေးတဲ့ဆရာဇော်ကြီးကဖြာပုံသားဟုတ်ကဲ့ဆရာထပ်မင်းမယ်ဒါဆိုင်ဆရာဇော်ဘာလဲဆိုတာဆရာဇော်ကြီးစံထားပြီးပြောချင်လို့ဆရာဇော်ကြီးကတင်သေးသွားတော့ခင်ဗျာကိုရေးတာဘယ်နှခုနဲ့မှာလဲ1936 January လထုတ်အတွဲကအမှတ်1အိုးဝေမဂဇင်းမှာပေါ်ပြလာ။အဲ့ဒီမှာဗိုလ်ချုပ်အောင်ဆန်းကအက်ဒီတာ။1936 January လမှာပေါ်ပြရဲဆိုတော့1935မှာရေးတာဖြစ်မဲ့တမီး။ဆရာဇော်ကြီးက1900ခွန်မှမွေး။ကျော်1935ရဲက1900ခွန်ကိုနှုတ်ကြည့်လိုက်။အဲ့ဒီကဗျာရေးစဉ်တုန်းကဆရာဇော်ကြီးရဲ့အသက်က20နှစ်မှ8နှစ်ပဲရှိသေးတယ်တမီး။28နှစ်တော့သူရေးတဲ့ကဗျာတင်သေးသွားတော့ဒါလူရင်းတည်တာပဲเนาะအော်လူပြည်လောကလူဘဝကဩဝနာတေရအမိမှန်ပေသည်တီတို့တပီးကတင်တင်သွားတော့တင်ဖွားတော့မြင်တင်တို့မြည်သည်အခြေတုံးမြင်ကြံကောင်းသည်ဤတင်အမျိုးသားစာစကားလည်းကြီးပွားတမြင်ကြံကောင်းသည်တင်ဦးချ၍အမြအိုရာစီရီတာဒါနှင့်သစ္စာအယောင်ညံဆောင်လည်းပြောင်းလျက်ဝင်းလျက်ကြံစီသည်အမတ်တမက်ကြည့်ရောကဗျာလေးလို့ထင်တယ်တမီးအဲ့ဒါနိုင်ငံကြီးကဗျာပဲတမီးရဲ့အဲ့ဒီဆရာဇော်ကြီးက1935မှာဒီကဗျာဘာလို့ရေးလဲလို့ဆရာတော်စာရေးဆရာတရားမှုတွေးတယ်စာရည်သူတိုင်းကြပြာရည်သူတိုင်းကဒီကြပြာတပုတ်စာတပုတ်အကြောင်းမဲ့ရတာမဟုတ်ဘူးသူမှခန်းစားချက်ရှိတယ်စာတစ်ခုမှအတမီအချက်၃ချက်ပြည့်စုံမှစာတပုတ်ဖြစ်တာတစ်ကတော့ outlook လို့ခေါ်တယ်ယက်တီချက်မင်းပြည့်သူဘက်ကရမှလားဘယ်ဘက်ကရမှာလဲနှစ် feeling ခန်းစားချက်ရှိရတယ်ဝေဒနာရှိရတယ်ပေါ့နော် now willing နော်စေတနာရှိရတယ် feeling ခန်းစားချက်ရှိရတယ်ယက်တီချက်ရှိရတယ်ဒီ၃ချက်နဲ့ရည်ကျော်ဆရာဇော်ကြီးက1935ရေတော့သူ့ရှေ့ကိုတမီးတွက်ကြည့်လိုက်လေ1929မှာဆရာဥပ္ပဇာလာထောင်တွင်းမှာပြန်လုံတော်မူတယ်ကြိုးလက်အင်းစိန်ထောင်နော်ဆရာတော်ဘဝနဲ့ပြန်လုံတော်မူတာနော်တမီးအင်္ဂလိပ်အစောဘလောက်ရက်ဆက်တော့1931ကျတော့ဆရာဆန်ကိုတိုင်းပြည်အတွက်အသက်ပေးသွားတာမြင်ပြီအဲ့ဒီခက်ကလည်းရေးတာလေဥပ္ပမဂ္ဂဇင်းចောင်းသားမဂ္ဂဇင်းထဲမှာရေးတာလေចောင်းသားလူငယ်တွေကိုမင်းတို့နိုင်ငံချစ်ကြနိုင်ငံအတွက်မင်းတို့ဘလို့နေကြဆိုတာကြပြနဲ့ရေးတာပဲတော့ပြောချင်တာ28နှစ်အရွယ်တော့ဆရာဦးသိန်းဟာသူမဟုတ်ဆရာဇော်ကြီး28နှစ်မှာဒီကြပြရေးတာသူကတူအခါ
ရေးတဲ့ခဗျာအဲ့ဒီခက်ကိုပဲပြောရတာပေါ့အစရမင်းသူကလည်းအတူတူပဲဘဲစားပေးကြည့်ကြည့်မုံမုံအင်းလျားပဲကြည့်မလားခက်ဆက်ဆက်ဝတ္ထုတွေဝတ္ထုတွေဝတ္ထုရှိတဲ့အစီတွေဘာပဲကြည့်ကြည့်တော့စာရေးဆရာဟာနိုင်ငံရေးစကားပြောနေတာမဟုတ်ဘူးတိုင်းပြုတ်ပြည်ပြုတ်စကားပြောနေတာဘဲစားရေးဆရာမနိုင်ငံရေးလောကထဲမှာဆန်းဆန်းတောက်လောက်တဲ့နိုင်ငံရေးသမားမရှိပါဘူးတမီးရဲ့စာရေးဆရာတိုင်းပြုတ်ပြည်ပြုတ်သမားတွေဖြစ်တယ်နိုင်ငံရေးစကားပြောတာမဟုတ်ဘူးနိုင်ငံရေးစာပေရေးတာမဟုတ်ဘူးခက်ကိုမှတ်တမ်းတင်တာဆရာတော့အဲ့လိုပဲစာရေးဆရာအဓိပ္ပာယ်ဖွင့်ခြင်းတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟိုဆရာဒီလိုမျိုးပဲပေါ့နော်ဆရာနောက်တစ်ခုကဒီစာပေဟောပြောဝဲတွေမှာဟိုဘာသာရေးတွေဟိုရောရှက်လာတော့ဥပမာဟိုဥမြရေးတို့ဘာလို့ပေါ့နော်ဟောမယ်ဆိုရင်ဟိုပွဲဖြက်မယ်တို့ဘာလို့အဲ့မျိုးဖြစ်လာတဲ့အပေါ်ဆရာအနေနဲ့ဟိုဘယ်လိုသုံးသပ်မိလဲရှင်ဆရာတော့အများကြီးမပြောချင်ဘူးသမီးရဲ့ဟုတ်ကဲ့ဟိုပေါ့ကိုယ့်အိမ်ထဲမှာမနေဘဲအပြင်လဲထွက်ကြည့်ကြအောင်လို့နော်အပြင်ထွက်ကြည့်လိုက်အောင်တခြားနိုင်ငံတွေဘယ်လိုလူမျိုးစုတွေနေကြတယ်ထိုးနိုင်ငံမှာလူမျိုး135မျိုးရှိတာများလာပြီလို့မထင်နဲ့အမေရိကန်နိုင်ငံမှာတကဘာလုံးလူတွေသွားနေတာသမီးလူမျိုးတွေအများကြီးရှိတယ်ဩစတြေးလျနိုင်ငံသွားကြည့်လူမျိုးတွေအများကြီးပဲတရုတ်နိုင်ငံသွားကြည့်လူမျိုးတွေကိုအများကြီးပဲဘလို့သူတို့ညီညွတ်ညီငယ်ချင်းနေဆိုတရားဥပဒေစိုးမိုးတာဟုတ်သမီးရဲ့တရားဥပဒေစိုးမိုးမှုဟိုဖော်ဆောင်မှာတရားဥပဒေစိုးမိုးမဖော်ဆောင်မင်းနဲ့ကိုယ့်အိမ်ထဲမှာရှိတဲ့အမြင်လေးနဲ့လောကကြီးဆက်ဆံနေရင်တော့တို့ဒီလိုပဲဒါကြောင့်ဆရာကြီးတင်မလို့တော့ကြပြာရူးတယ်လေအမြင်ချင်းမြောင်စိတ်ချင်းမြောင်တွင်းအောင်နေရတဲ့ဘဝလွတ်မြောက်ကြပါစေဆရာတော်ဆုတောင်းပေးသွားတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာနောက်တစ်ခုကဆရာဒီလိုပဲလေဟိုဟိုအာနာပိုင်းဒီဘက်ကပေါ့နော်ဒီစာပေဟိုပြောဝင်ပိတ်တိုင်ပိုင်းတော့ရှိခဲ့ဘူးလေဆိုတော့လေအဲ့တော့ဟိုအဲ့ဒီအပေါ်မှာရောဆရာအနေနဲ့ဟိုဘယ်လိုသုံးသပ်လဲရှင်ပြီးတော့ဆရာကရောအဲ့လိုဟိုပိတ်တဲ့ပေါ့နော်ဆရာဟိုမဲ့ပွဲမျိုးအဲ့လိုမျိုးပိတ်တာမျိုးကြုံခဲ့ဘူးလားဆရာဟိုပြောဝင်ပိတ်တာတော့မကြုံဘူးလူတွေထင်ကြလို့ဆရာအာနာပိုင်းနေရစာပေဟိုပြောဝင်မပိတ်ဘူးခွင့်ပြုချက်ချမပေးတာပဲရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ခွင့်ပြုမိတ်မပေးလို့ဆိုရလေအခြေအနေပေါ်မူတူတာပေါ့တမီးရဲ့ဒေသမှာရှိတဲ့အခြေအနေအခက်အခဲတွေရှိလို့သူတို့အဲ့ကြောင့်ခွင့်ပြုမိတ်ခွင့်ပြုချက်ချမပေးတာပဲရှိတယ်ဟိုလူဟောပြောပွဲကြီးခွင့်ပြုပြီးမပြောပါနဲ့လို့တာမျိုးတော့ဆရာတို့မတွေ့ဘူးပါဘူးတကယ်နောက်နေ့အချက်ပေါ်တော့ဟိုဒီစာပေဟောပြောပွဲတွေမှာဟောလေဘယ်ဟာမဟောပါနဲ့ဘယ်ဟာဟောပါလို့လဲအာနာပိုင်းဒီဘက်ကတောင်းဆိုတာမျိုးလည်းမရှိပါဘူးတခါတရံကြတော့ဒီပေါ်ဆရာတို့ဝန်တန်းလှုပ်ထုံးလုံနေကိုဒေသဆိုင်လူငယ်တွေစာပေစီစဉ်သူတွေမသိလို့သူတို့စစ်တဲ့ကတိကောက်ခံစားရတာပဲရှိတယ်။ဥပမာစာပေဟောပြောတစ်ခုသွားမယ်ဆိုဆရာတို့နာမည်မေးတာတို့စီလာတဲ့ကားနာမည်မေးတာတို့ရှိတာပေါ့။ဒါဆရာတို့ဒုက္ခပဲကြည့်လို့မဟုတ်ဘူးလေ။ဒါသူတို့လှုပ်ထုံးလုံနေရဆိုတာဆိုတော့နားလေ။ဒေသကကလေးတွေကနားမလဲဘူး။တချို့အဲ့ဒါကိုတမျိုးထင်တာမရှိပါဘူးတမီးရဲ့။အခုလက်တွေ့ကဘယ်ဟာမပြောနှုတ်ကဘယ်ဟာပြောပါကွာ။ဘယ်စာရေးဆရာဟောမှာပြစ်ပင်နေဆိုတော့တမီးမရှိဘူးတမီး။အပြင်ထင်ကြလို့ဟုတ်ကွာလေဟိုဆရာအနေနဲ့ဟိုအခုအချိန်ကြီးလဲဒါစာပေဟောပြောဝင်တာအရင်များတယ်ပေါ့နော်ပြောတာလည်းများလိုက်ဆိုတော့ဟိုအတွေ့အကြုံပေါ့အမှတ်တရအတွေ့အကြုံလေးရောရှိလားထူးထူးခြားခြားဆရာအဲထူးခြားတော့အများကြီးပေါ့တမီးရဲ့ဟုတ်ကဲ့နော်အဲတချို့ကြတော့လဲစာရေးဆရာကိုကိုယ်စာတပုတ်မှမဖတ်ဘူးပဲလမ်းလားထော်လို့များတယ်တမီးရဲ့အမှန်တမ်းပြောရင်တော့တို့နိုင်ငံလဲစာအုပ်ကတည်ရောင်းလာမှာမဟုတ်တာအဲကြောင့်အော်စာရေးဆရာဒီလိုပါလားပေါ့တချို့လဲစာရေးပေဟောပြောပြပြင်းစရာကြီးလို့ထင်တာအခုတော့တို့ကစာပေဟောပြောပဲဆိုတဲ့တထိုင်နေတဲ့စာရေးအများကြီးကြားနာလိုက်ရတယ်တမီးစဉ်းစားကြည့်ကွာစာရေးဆရာတော့ဟောမယ်ဆိုအနည်းဆုံး3နာရီကြာတယ်တမီးတယောက်တစ်နာရီထားအောင်စာပြဟောပြောတဲ့အချိန်က4နာရီနေပါလောက်ရှိတယ်4နာရီမပြည့်မီထိုင်ဘူးဆိုတာစာရေးဆရာတွေရဲ့အော်စားစာရေးဆရာတွေရဲ့တင်ပြတဲ့ presentation ကောင်းလို့ပေါ့တမီးအဲ့ဒီခါမှာစာရေးဆရာတွေကမလို့အဖဲနဲ့သချင်းဆိုတာမလို့အဖဲနဲ့ entertainment လို့ဒါမရှိပါဘူးတမီးရဲ့ပေးတက်က level အမျိုးမျိုးရှိတာဟုတ်မကျေလက်ဒေတာတွေကြတော့တမီးရဲ့အတီးခံကြီးပြောလို့မရဘူးတခါတရံစာပြောပြောပွဲကိုအခွေကြည့်သူကလူပဲမြင်တာဟုတ်အောက်ကလာနာထောင်တာကလေးတွေတမီးရဲ့တောက်ရံဘူးတွေပြစ်ကြနဖက်တွေလုံးကြအဲ့ဒီဟာတွေကြတော့ဆရာတို့ကဆရာတို့ဒီပေးတက်ကိုပေါ့နော်ဒီ orient ကိုဆရာဘယ်လိုထိမ့်သိမ့်မလဲပေါ့ capture power ဘယ်လိုလုပ်မလဲပေါ့ဆရာတို့မှအဲ့ဒါခါကြရင်မလို့ကပေါ်လေးမလို့ကဖက်နဲ့ဆရာတို့ရည်စရာလေးပြောလိုက်ရတာမျိုးပေးတက်ကိုကြီးရောက်လာပြီးတော့မှပြစ်ထည့်လိုက်ရတာပေါ့ဒါမှလုံးရတာအများကြီးရှိပါတယ်တမီးရဲ့ဟုတ်ကဲ့ဆရာဟိုအခုပေါ့နော်စာပေဟောပြောဝေးတွေကတော့ဆရာဟိုလူတွေကစိတ်ဝင်စားလာတယ်ပေါ့နော်ဟိုအများပွဲတွေလည်းများလာတယ်ဒါပေမဲ့လို့ဆရာဟိုစာဖတ်နှုန်းကကြတော့ဒီဘက်မှာကြတော့စာဖတ်စာအုပ်တွေကရောင်းသွားကြတယ်စာဖတ်နှုန်းတွေကျလာတယ်ပေါ့နော်အဲ့တော့ဟိုဟောပြောပွဲကတော့တက်လာတယ်စာဖတ်နှုန်းတွေကတော့ကျလာဆရာအဲ့ဒီကခုကဆရာဘလို့ပေါ့နော်အဲ့လိုမဖြစ်နေရလဲရှင်အမှန်တမီးစာဖတ်နှုန်းကကျတာမဟုတ်ဘူးစာဖတ်နှုန်းကငိုအတိုင်းပဲရှိနေတာဟုတ်ကဲ့စာဖတ်နှုန်းကယော့တာမဟုတ်တမီးအစာတော့ကလည်းစာမဖတ်ဘူးအခုလည်းမဖတ်ဘူးစာမဖတ်တာကစာဖတ်အောင်စာဖတ်ရှင်မြင့်တင်ရေးတွေကိုဟိုနိုင်ငံတော်အစိုးရပဲဥဆောင်လုပ်လို့တို့စာရေးဆရာလုပ်လို့မအောင်မြင်နိုင်ဘူးတမီးရဲ့ဒီစာသင်ခန်းတွေရနေပြီးတော့စာကြည့်တဲ့အတုံးချပုံစံနဲ့အကြောင်းတွေကိုရက်တီပေးမှဥပမာစင်ကာပူနိုင်ငံမှာလူတိုင်းစာဖတ်မယ်
ဆက်ပူနိုင်ငံမှာသူငနာစာလို့သူမစေတာသူတို့ပေါ့နော်ရီယာ12ဒီပေါ့နော်သူတို့တွေကစာကြည့်တဲ့အတုံးချတယ်ပုံစံနဲ့အကြောင်းပညာရေးကိုသွားတာသူကသင်ယူနေသွားတာလေးတမီးအဓိကတော့စာမဖတ်တာကငနာတော့ဆိုရပညာရေးမှုပါလားပြောင်းလဲမှာစာဖတ်တဲ့သူများလားမဆက်အဲ့လိုပဲမြင်စာဖတ်လုံးကြမှာသွားဘူးစာအုပ်အဲ့ပေါ့စာအုပ်တွေကငကိုတိုင်းမှာပဲတမီးရေဟိုထွက်တာများလားလို့ဖတ်တဲ့သူကလည်းဖတ်ချင်တယ်ဝင်ဝင်
สาธุทุกคนเลยมาเสียก็เจ้ามาไอ้เสียจัดติงเงี้ยว่าแต่นี่วันนี้เลยดูเจ้าหน้าอยู่สาธุที่ไปพักคุณไปพักจ้ะอะไรอย่างเงี้ยบอกโอเคเสียหรือเสียผมอยู่จริงส่วนอีกเรื่องสัจจะได้เท่ากันเนี่ยตัวใจเดียวสาวพักสุดเสียใครเลยเนี่ยตัวพาสาวเสกเป็นสาธุเลยบอกเนาะเสียอันนี้ตัวสันต์ตัดไปอันตัวเนี่ยไม่ผิดเลยหรอกเนี่ยตัวเบี้ยจริงเบี้ยบอกตัวไม่จริงไม่ไอ้ตัวเช่นเนี่ยไม่ผิดเลยใครเนี่ยเสียก็ดีเจ้าหน้า เสียสัตว์เดินเจนสัตว์เสียบัวบอกคุณรู้เสียสามมันเป็นนั่นนี่เราพยายามบอกแต่มีสัตว์เงี้ยแต่มูนเอาเสียก็สัตว์เดินคุณยาเลยเจ้าหนี้มาสุเสียโน้ติสพกทาร์ซอฟต์บุ๊กเลยเสียก็เสียใจเด็กกระดุนเลยดิวเสียฟุตสเต็ปกูเลยก็ปีอัปวาร์เลยว่าแต่มีเป็นเสียตั้งเป็นลินเอลี่เสียกัตทาร์ไปจังพอดีมามาเสียดีเจ้ามาดีจุดเชนคุมางาจิงเว้ยมาสุยซอฟต์บุ๊กงาคุเสียภาษาภาษาอังกฤษจะขนาดเสียใจเลยสามมาเลยดิเสียก็ปีอัปวาร์ก็ปีกัตทาร์
body soft body boat ma notice poma nga kat tha le sa bdu ye le kwa pyo sa ma bdu ye ba le sia bo na at sia tu founding le su cha lai de a lu ne kle le sa phat chin sia lou ye pye yin sia ga sia ye ko bai sa tin nan ni ma ta ni ko tong kha sia ga nan ga sa sa lou de a ta chin ga do ka bya ri chi lou de ta chin ga ka to ni chi lou de ta chin ga do wu thu lu saung ba lu sia lou de okay sia okay shi a lo sia ni ne o di sa be ဒီစာပေဟောပြောဝယ်ပေါ့နော်အဲ့လိုလောကတခု level တခုလုံးနဲ့ပတ်သက်ပြီးတော့ဆရာနေခြုံငုံပြီးတော့ဘာများသုံးသပ်ပြောခြင်းလဲရှင်စာပေဟောပြောဝယ်တွေကတော့ case ဆက်ဆက်ရှိနေမှာပဲတမီး2015ယူကဘွေပြီးလို့ဘယ်အစိုးရပဲတက်လာတက်လာအဲ့ဒီခင်မရှိတဲ့လူလူခံစားချက်ကိုသူပြောနေနေအောင်ပါပဲလေဟုတ်ကဲ့တို့ကဘယ်ဖွဲ့စည်းဥမှာယက်တိထောက်ခံနေတာမျိုးမဟုတ်ဘူးလူလူဘက်ကယက်တိနေတဲ့သူသားဖြစ်တယ်ဟုတ်ကဲ့စာရေးဆရာလူလူဘက်ကယက်တာဘယ်ပါတီဘက်ကမှယက်တာမျိုးမဟုတ်ဘူးဆိုတော့နော်အားလုံးရှင်းရှင်းလင်းလင်းသိစေချင်တယ်2015မဟုတ်2020စိုက်ဆယ်လေးရှိနေဦးမယ်ပြည်သူတွေရှိနေဦးမယ်စိုက်ဆယ်ဘက်ဘက်ကရမှာလေပြည်သူဘက်ကပဲရပြပါလေဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်နော်ဆရာ